infinix smartphone ကိုကြည့်အောင်သူက battery power က9000 RAM က2 ROM က32ကင်မရာ3လုံးနဲ့မျက်နှာပြင်ကျဲ6.6ဈေးနှုန်းကတော့2950ခန့်မှန်ကတ်တာတစ်ခုပါတယ်အထူနော်charger က2 ampere charger ကျိုးဒီပုံစံတိုင်းပေါ့ဖုန်းကပါအကြီးတစ်ခုပါပဲချက်ကျိုးတစ်ခုပါမယ်စာရေးစာတော့ဟုတ်တယ်ဒီနဲ့ power plug နဲ့ volume တင်ချပေးမှာပါတယ်ဟုတ်ကဲ့ကပုံတော့အိမ်နဲ့ပဲဖြစ်ချင်ရှေ့ရောနောက်ရောမီးပါမယ်ပြန်ကြည့်လိုက်ပြီခိုင်းရတာတော့ပုံမှန်ပါပဲလေးလည်းမဟုတ်ပေါ့လုံချုံရင်းအနေနဲ့လက်ပူရနဲ့ဖုန်းကိုဖွင့်လို့